ဒီနေ့တော့ MD New သတင်းဌာနရဲ့24နာရီသတင်းစီစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ထိုင်းပြည်ကစိုက်ကလုံးမူခါဗေးဒဏ်သင့်မြန်မာပြည်သူတွေအတွက်အကူအညီတွေပေးအပ်ခဲ့တဲ့သတင်း။အိန္ဒိယနိုင်ငံသားတွေနဲ့ရုရှားနိုင်ငံသူတွေကိုမြန်မာနိုင်ငံစီစီးယုံခေါ်ဆောင်ပြီးအွန်လိုင်းကငွေကြေးလိမ်လည်ခံတဲ့အပြင်လောကကခေါင်းပုံဖြတ်ရယူခဲ့တဲ့တရုတ်နိုင်ငံသားနှစ်ယောက်ကိုလူကုန်ကူးမှုနဲ့ထောင်ဒဏ်တစ်သက်တစ်ကျွန်းစီချမှတ်လိုက်တဲ့သတင်း။အခြေခံပညာကျောင်းအနေနဲ့တက္ကသိုလ်တွေဒီနေ့ကဆက်ပြီးတော့ကျောင်းအပ်လက်ခံတဲ့တည်းရွှေဘုံမြို့နယ်ကရက်ကြီးစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌတယောက်ကိုအမည်မသိတနက်သမားနှစ်ယောက်ကအိမ်ထဲထိဝင်ပြီးတော့တနက်နဲ့ပြစ်တက်သွားတဲ့တည်းမော်လမြိုင်မြို့ကရွှေမြို့တော်ရွှေဆိုင်မှာလူရက်မှုဖြစ်ခဲ့ပြီးတော့ဆိုင်ကအမျိုးသမီးတွေကလူရက်သူတွေကိုပြန်ခုခံခဲ့တဲ့တည်းနဲ့ရွေးကောက်ပွဲပြန်လည်ကျင်းပပြီးရွေးကောက်ခံအစိုးရစီနိုင်ငံတော်ဝန်တွေပြန်လွှဲပြောင်းပေးအပ်နိုင်ရေးမဖြစ်ဖြစ်အောင်ဆောင်ရွက်သွားမယ်လို့အာမခံကြောင်း SSC ဥက္ကဋ္ဌပြောကြားလိုက်တဲ့ကြောင်းတည်းတို့ကိုတင်ဆက်ပေးပါပါမနေ့ကမေလ22ရက်ညနေ6နာရီမှာထိုင်းနိုင်ငံဘန်ကောက်မြို့အမှတ်6လေတပ်ဌာနချုပ်မှာမြန်မာနိုင်ငံကစိုင်းကလုံးမုန်တိုင်းမူခါဘေးအန္တရာယ်သိမ်းခဲ့ရတဲ့ဒေသတွေကပြည်သူတွေအတွက်ထိုင်းနိုင်ငံဘရင်မင်းမြတ်မဟာဗဂျီယာလောင်ကွန်းမိဖုရားစုတီတာနဲ့တော်ဝင်မိသားစုကလှူဒန်းတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပစ္စည်းတွေပေးအပ်တဲ့အခမ်းအနားကိုပြုလုပ်ခဲ့ပါတယ်။လှူဒန်းသူတွေကိုစားထိုင်းဘရင်အတိုင်ပင်ခံကောင်စီကကောင်စီအဖွဲ့ဝင်မစ္စတာချီရာရုအစ္ဆာရန်ဂိုနာအာယုတရတက်ရောက်ခဲ့ပြီးထိုင်းနိုင်ငံဆိုင်ရာမြန်မာတမတ်ကြီးဦးချစ်စွေကလက်ခံခဲ့တာပါအဲ့ဒီပစ္စည်းတွေကိုတော့ဒီနေ့မေလ23ရက်မှာလင်းရင်နစီနဲ့ပို့ဆောင်ပေးမယ်လို့သိရပါတယ်တရုတ်နိုင်ငံကွမ်ဂျိုးပြည်နယ်မှာနေတဲ့မစ္စတာဂျောင်ဟွန်ဟွန်နဲ့အာဟောက်ခမစ္စတာဖူယီတို့ဟာအသက်30ကနေ22နှစ်ကြာအိန္ဒိယနိုင်ငံသား3ယောက်ကိုမြန်မာနိုင်ငံကစူပါမားကတ်တစ်ခုမှာဒေါ်လာ800နဲ့အလုပ်လုပ်ရမယ်အသက်24နှစ်နဲ့33နှစ်အရွယ်ရုရှားနိုင်ငံသူအမျိုးသမီးနှစ်ယောက်ကိုတော့Office Management Core Manager လုပ်ငန်းမှာအမေရိကန်ဒေါ်လာ4000 5000လောက်ရတဲ့အလုပ်လုပ်ရမယ်လို့စီးရုံးခေါ်ဆောင်လာပြီးတော့ရန်ကုန်တိုင်းဒေသကြီးလှိုင်းသာယာအရှေ့ပိုင်းမြို့နယ်ကအဆောင်အုပ်တစ်ခုမှာ online ကနေငွေကြေးလိမ်နေတဲ့လုပ်ငန်းကိုလုပ်ကိုင်စေခဲ့တာပါ။ဒါအပြင်သူတို့ကိုအပြင်ပထွက်မရအောင်ပိတ်ဆောင်ထားတာ၊နေရက်ကိုပြောင်းခွင့်မရအောင်ငွေကြေးနဲ့ထိန်းချုပ်တာ၊နိုင်ငံကူးလက်မှတ်တွေတင်ထားပြီးတတ်မှတ်လစာအပြည့်မပေးဘဲလောအခါတွေကိုခေါင်းပုံဖြတ်ရယူခဲ့တာပါ။ဒါကြောင့်မို့သူတို့နှစ်ယောက်ကိုလှိုင်းသာအရှေ့ပိုင်းမြို့မှာရဲစခန်းကလူကုန်ကူးမှုတားဆီးနိုင်နေရေးဥပဒေပုံမှန် 35-36 နဲ့အမှုရေးဖွင့်ပြီးတော့ရန်ကုန်တိုင်းစစ်ဌာနချုပ်စစ်ခုံရုံးစီတရားစွဲဆိုတင်ပို့တာကြောင့်မေလ15ရက်မှာသူတို့နှစ်ယောက်ကိုထောင်ဒဏ်တစ်သက်စီချခဲ့တာပါ။2023-2024ပညာသင်နှစ်မှာပညာသင်ကြားမဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေနဲ့အခြေခံပညာကျောင်းသားကျောင်းသူတွေကိုဒီနှစ်မှာကျောင်းအပ်စတင်လက်ခံနေပြီဖြစ်ပါတယ်။ MN News ကတွားရောက်ခဲ့တဲ့ရန်ကုန်မြို့ဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်ကဒဂုံတက္ကသိုလ်မှာဒီနေ့ပထမနေ့စလက်ခံတဲ့နေ့မှာပဲကျောင်းအပ်တဲ့သူအရေအတွက်များတာတွေ့မြင်ရပြီးတော့ပထမနေ့စတက်မဲ့သူတွေကျောင်းအပ်တာများတဲ့အကြောင်းလည်းမြင်ခဲ့ရတာပါ။အခြေခံပညာကျောင်းတွေမှာတော့တချို့ကျောင်းတွေမှာအလေတန်းပြနဲ့အထက်တန်းပြဆရာဆရာမတွေသင်တန်းတက်ရောက်နေကြလို့မူလတန်းကျောင်းသားကျောင်းသူတွေကိုပဲကျောင်းအပ်လက်ခံနိုင်သေးပြီးတော့အလေတန်းနဲ့အထက်တန်းကျောင်းသားကျောင်းသူတွေကိုတော့မေလ25ရက်မှာကျောင်းအပ်လက်ခံမယ်လို့သိရပါတယ်။ဒီနေ့မေလ23ရက်မနေ့9နာရီလောက်ကစကိုင်းတိုင်းဒေသကြီးရွှေဘုံမြို့အမှတ်8ရပ်ကွက်မှာနေတဲ့အသက်40ကျော်မြို့နယ်ရက်ကြီးစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဟာညီဖြစ်သူနဲ့အိမ်ထဲမှာထိုင်စကားပြောနေတော့အမည်မသိအမျိုးသားနှစ်ယောက်ကဂျာလင်းစူပါကတ်အနက်ရောင်ဆိုင်ကယ်နဲ့ရောက်လာပြီးတော့ဆိုင်ကယ်ကိုရက်အနောက်ကလိုက်လာတဲ့အသက်20လောက်အရွယ်ရှိသူကတနက်နဲ့တစ်ချက်ပြစ်ပြီးတော့အိမ်ပြင်ရောက်မှတနက်နှစ်ချက်ကိုပြစ်ဖောက်သွားတယ်လို့သိရပါတယ်။အပြစ်ခံရတဲ့ရက်ကြီးဥက္ကဋ္ဌကိုရွှေဘိုစရုံစီအရေးပေါ်တင်ပို့ခဲ့ပေမဲ့ဒဏ်ရာနဲ့တည်ဆုံသွားတယ်လို့သိရပါတယ်။မနေ့ကမေလ22ရက်မွန်းလွဲတနာရီခွဲအချိန်လောက်မှာမွန်ပြည်နယ်မော်လမြိုင်မြို့ကရွှေမြို့တော်ရွှေဆိုင်လူရက်ခံရတာမှာဆိုင်ထဲကအမျိုးသမီးတွေကခုခံခဲ့တာပဲဖြစ်ပါတယ်။CCTV မှတ်တမ်းမြင်ခွင့်အရအမျိုးသမီး3ယောက်ရှိနေတဲ့ရွှေဆိုင်ထဲကိုအမျိုးသား2ယောက်ဝင်လာပြီးတော့အမျိုးသမီး1ယောက်ကိုရိုက်နှက်ခဲ့တယ်လို့မှန်ကောင်နာထဲမှာထည့်ထားတဲ့လက်ကောက်တွေနဲ့လက်ဝတ်ရတနာတွေကိုလည်းလက်နှစ်ဖက်နဲ့တင်းကျုံယူသွားတာတွေ့မြင်ရပါတယ်။ဒီဖြစ်စဉ်မှာတော့ဆိုင်ထဲမှာရှိနေတဲ့အမျိုးသမီးတွေကခုခံခဲ့တာကိုဗီဒီယိုမှတ်တမ်းမှာတွေ့မြင်ရမှာပါ။ဒီဖြစ်စဉ်မှာရွှေတဲပစ္စည်းအခု90လောက်ပတ်သားဖွယ်ရှိတယ်လို့ကနဦးသိရပြီးတော့တရားခဏတွေကိုဖမ်းမိတာမရှိသေးဘူးလို့သိရပါတယ်။ဒီဖြစ်စဉ်ကိုအသေးသေးသိရဖို့ MD News ကဆက်ဆောင်ဆန်းနေပါတယ်။SSC အစိုးရအနေနဲ့ရွေးကောက်ပွဲပြန်ကျင်းပပြီးရွေးကောက်ခံအစိုးရစီနိုင်ငံတော်ဝန်တွေပြန်လွှဲပြောင်းပေးအပ်နိုင်ရေးအတွက်မဖြစ်ဖြစ်အောင်ဆောင်ရွက်သွားမယ်လို့အာမခံကြောင်း SSC ဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမြောက်နိုင်ကမေလ22ရက်မှာဘကုတိုင်းဒေသကြီးအတွင်းကအသေးစားအငယ်စားနဲ့အလက်စားစီးပွားရေး MSME လုပ်ငန်းရှင်တွေကိုဘကုမြို့မြို့တော်ခံမှာတွေ့ဆုံတော့ထည့်သွင်းပြောကြားခဲ့တာပါရွေးကောက်ပွဲကျင်းပနိုင်ရေးအတွက်တိုင်းပြည်အင်ဂျင်အောင်အရင်ဆောင်ရွက်နေတာဖြစ်ပြီးတိုင်းပြည်အတွက်ကောင်းမွန်တဲ့စိတ်နဲ့ဆောင်ရွက်မယ်ဆိုရင်ဘယ်သူကမဆိုလက်တွဲဆောင်ရွက်သွားမှာဖြစ်တာကိုအသိပေးလို့ကြောင်းနဲ့နိုင်ငံတော်ကိုကောင်းမွန်အောင်ဆောင်ရွက်လို့တဲ့စိတ်နဲ့ပဲလှုပ်ဆောင်နေတာဖြစ်လို့အောင်မြင်မှုတွေရရှိမယ်လို့ယုံကြည်ကြောင်းလဲ SSC ဥက္ကဋ္ဌ
ကဆက်ပြောပါတယ်။ဒါ့အပြင်မြမစီပွားရေးတိုးတက်ဖို့ကုန်ညံ့နေလိုအပ်တယ်လို့လျှက်စစ်ကလည်းလိုအပ်တာကြောင့်အရင်ကလျှက်စစ်တာအပေးစီမံကိန်းကိုအကောင့်အထည်ဖော်ဆောင်ရွက်နိုင်ရေးကြိုးပမ်းဆောင်ရွက်ခဲ့ပေမဲ့အကြောင်းမျိုးမျိုးနဲ့နှောက်နေတာနဲ့ရက်တက်ခရမှုတွေရှိလို့ဒီနေ့ထိလျှက်စစ်တာအလိုအပ်ချက်တွေဖြစ်နေတယ်လို့ဘကူတန်းဒေသကြီးမှာလျှက်စစ်တာအထုတ်လို့ရေးအတွက်စယ်တွေတိစောက်ထားပေမဲ့ PDF တွေပါဝင်လက်နက်ကင်အဖွဲ့အစည်းတချို့ရဲ့ဖျက်ဆီးမှုတွေကိုကြုံတွေ့နေရတာကြောင့်လည်းလျှက်စစ်တာအနဲ့ပတ်သက်ပြီးလိုအပ်ချက်တွေရှိနေတာဖြစ်တယ်လို့ဗိုလ်ချုပ်မှူးကြီးမြောင်နိုင်ကရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်ဒီနေ့တော့သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MP News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။